ဝဲခုလိုလှပနေရဲ့လျှဝဲချက်ကိုသိချင်လားမလှလိုက်တာအချိန်နေပြောင်းလဲသွားတာနဲ့မြ။တမိလက်ရွယ်ရောက်တော့လှလာပြီပဲ။တရရရောက်မမလိုပဲလှနေချင်နေဆိုရောအလှတရားအတွက်အဓိကလိုအပ်ချက်ဖြစ်တဲ့ collagen ၊ omega 3ရောမှုကိုကာကွယ်ပေးတဲ့ antioxidant တွေအခြားတန်ဖိုးကြီးအာဟာရများကပေါင်းစပ်ပါဝင်တဲ့ fisher oil အမြဲတမ်းလှပြီးလှနေမှာပေါ့။ဒါကြောင့်မမ fisher oil တစ်နေ့နှလုံးပုံမှန်တောက်ဖြစ်တာပေါ့။ဒီနေ့ fisher ဆောင်းထားမှာပဲ။တမှုထူးခြားသောသဘာဝရဲ့အလှတက်စား fisher Zifam